နေရောမှာဆိုရင်တော့ကျွန်တော်တို့เนาะဒီတင်ကြားတဲ့ကလေးတွေကိုညီငွေ့စရာတွေအများကြီးတွေ့ရတယ်ပေါ့เนาะဆရာမကငေါတော့ပဲဖြစ်ဖြစ်ဆရာတွေကဖီးအားတွေအများကြီးပေါ့ဖီးအားတွေအများကြီးနဲ့ကလေးတွေကိုတင်ကြားရေးကိုကျွန်တော်တို့သွားတဲ့အတွက်ကလေးတွေအတွက်ပြောရှင်မှုတွေနည်းလို့ထင်ရတယ်နောက်တစ်ခုကတော့ကလေးတွေကကိုယ်တိုင်လက်တွေ့စမ်းသပ်မှုတွေမရှိတဲ့အတွက်သူတို့စိတ်ထဲမှာစွန့်မြဲမှုကတည်ငါလေးပေါ့မသုံးနှဲအောင်သင်လိုက်တယ်ဆိုရင်သုံးနှဲရောက်သွားပြီ၄နှဲရောက်သွားရင်သုံးနှဲစာတွေကျွန်တော်ကမိတ်သွားပြီပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဆိုရင်ဒီယူဟောင်းနဲ့ဒီယူသစ်ဆိုသင်ယူသစ်ကိုပို့ပြီးတော့ကျွန်တော်တို့နေကောင်းတယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့ကလေးတွေရေတင်းမှုတွေရှေ့ကိုထွက်ရေးတဲ့တက်တီတွေဟိုဆရာဟိုပြန်ပြီးတော့မိကုန်းတွေထွက်ရေးတဲ့တက်တီတွေရှိလာတဲ့အတွက်ကျွန်တော်တို့အနေနဲ့ဒီသင်ယူသစ်ကအရင်ပဲအဆင်ပြေလို့ထင်ပါတယ်ပေါ့နော်ကျွန်တော်ပညာရေးစနစ်နဲ့ခုပညာရေးစနစ်နဲ့ရှင်ပြင်းပဲဆိုတော့အရင်တော့ပညာရေးဆိုတာကျွန်တော်တို့ဆရာမတွေကတာချက်တာဖြေပေါ့ကလေးတွေအတွက်လည်းဖီးအားလေးနည်းနည်းရှိရပေါ့ဒါပေမဲ့ခုပညာရေးကတော့ဖီးအားမရှိဘူးကလေးတွေအတွက်ကြောက်မှာပဲဟိုအင်းသားတွေဘာတွေပေးရလဲမရှိဘူးပြီးတော့ကလေးတွေလည်းပျော်ရွှင်တယ်တထောက်ကူတွေလည်းသုံးရတယ်တွေ့လူကန်းလည်းတော့ကလေးတွေဖီးအားလည်းမရှိဘူးပျော်လည်းပျော်ရွှင်တယ်ပြီးရင်ကျွန်တော်တို့ဟိုကြပြားလေးဘာလေးဆိုလည်းဒီတိုင်းပဲရင်တော့လို့ဆရာမတွေရှိရတယ်ဒီ hobby အမှုပဲလေကျွန်တော်အော်ဒီယိုမတူတူလေးအသုံးပြုပြန်လို့တည်တော့အဲ့ဒီကလေးလည်းပြောရှင်နေကျွန်တော်ကရမင်းမျိုးနဲ့စကန်းတန်းဒေတာကြီးရမင်းမျိုးနဲ့စုံချင်းရွာကအကြောင်းဆရာကြီးငိမ့်သာဖြစ်ပါတယ်ခင်ဗျကျွန်တော်ကဆိုရင်1981 82 တုန်းကနဲ့ပညာရေးဌာနဝင်ရောက်ပြီးတော့1983ခုနှစ်မှာ2013ခုနှစ်မှာပြင်ဆင်ရွေးခဲ့ပါတယ်ခုဘက်တုန်းကဆိုလို့ရှိရင်ကျွန်တော်တို့တင်ကြားရေးတွေမှာမူလနာမှာဆိုရင်ကျွန်တော်တို့တင်ကြားရေးတွေမှာနှုတ်တက်ချက်ပြီးတော့တင်ကြားပေးခြင်းတွေပြုလုပ်ခဲ့ရပါတယ်ခင်ဗျအဲ့တော့မို့ကလေးတွေကဘာသာရတရားများလုံးမို့ပြင်ပန်းခဲ့ပါတယ်နောက်ပိုင်းဆိုလို့ရှိရင်ဘာသာရတရားများပြီးတော့1980ခုနှစ်မှာအင်္ဂလိပ်စာသင်တန်းပြလိုက်တော့ပို့ပြီးတော့ဆိုးသွားပါတယ်အဲ့တော့မို့ကလေးတွေကအဲ့ဒီပဲခေတ်တွေမှာဆိုလို့ရှိရင်ဘာဖြစ်ခဲ့လဲဆိုတော့ဘာသာရတရားဖြစ်စည်းမှုဖြစ်ခဲ့ပြီးတော့ကလေးတွေကစစ်မှတ်ခြင်းတွေနဲ့ပဲကြီးပြင်းခဲ့ရပါတယ်သူတို့ကတက္ကသိုလ်ဝန်ထမ်းတွေမှာလည်းပဲအကျင့်မှတ်တွေအလွတ်မှတ်တွေနဲ့ဖြေခဲ့ရပါတယ်အခုမှဆိုရင်နိုင်ငံတော်ဆူကနေပြီးတော့မှ KG Plus တွဲဆိုပြီးတော့ပြင်လိုက်တဲ့အခါမှာနိုင်ငံတော်ဖွံ့ဖြိုးလာတာနဲ့အမျှတို့ရဲ့တင်တော့မှုပစ္စည်းတွေအားလည်းပဲတိုးတက်လာလို့မို့အခုဆိုရင်ကလေးတွေဟာအเจ้าမှာပျော်ပျော်ရွှင်ရွှင်နဲ့တင်ကြပြီးတော့နေကြပါတယ်။မြို့တစ်ကိုအများကြီးကောင်းတယ်လို့ထင်တယ်။အားလေးအားပြီးရဲ့ပေါ့လေတွေ့ကျင်သုံးနေတဲ့ဆရာတွေအတွက်လည်းပို့ပြီးတော့အားထုတ်ဖို့ပေါ့။အရင်တော့အသင်းရောင်းလို့ကတော့ဆရာတွေကပေါ့ပေါ့တန်တန်ပဲဒီကလေးတွေသင်ဖို့ဆိုရင်အတန်းထဲမှာပဲစာကြည့်တယ်အတန်းထဲမှာပဲသင်တယ်ပေါ့နော်အခုကကြာမဟုတ်တော့ဘူးဒီသင်လို့သင်ဖြစ်လာတဲ့အတွက်ဒီဥသစ်မှာဟိုတွေ့လာနိုင်တဲ့အခက်အခဲတွေကိုသင်စာသင်ငန်းတွေကိုမဝင်ရမ်းနဲ့ပေါ့နော်ကျူတင်ပြင်ဆင်မှုတွေရှိလာတဲ့အတွက်ဆရာတွေရဲ့ရည်သွေးတွေလည်းပို့ပြီးတော့တက်လာလို့ထင်ပါတယ်ပေါ့နော်အခုဆိုရင်သင်တော့ကိုပစ္စည်းတွေကဘာဖြစ်တယ်လဲဆိုတော့စာအုပ်တွေမှာသူငယ်တန်းစတဲ့အခါမှာကျွန်တော်တို့စာအုပ်လေးတွေကိုစလုံးလေးတွေမြင်းစစ်ပြောက်လေးနဲ့ပေးခဲ့ပါတယ်အခုဆိုရင်ကလေးတွေကသူငယ်တန်းကနေမှဒရန်တက်တော့စာမဖတ်တတ်တော့ဘူးလို့ထင်ခဲ့တဲ့ကလေးတွေကအခုဒရန်နဲ့တန်းရောက်တော့လူဖိတ်စာတွေမင်းလာဆောင်ဖိတ်စာတွေကိုချောချောမောမောနဲ့ဖတ်နိုင်ပြီးတော့သူတို့ရဲ့အတွေ့အခေါ်တွေကလည်းတိုးတက်လာတယ်လို့ယူဆရပါတယ်။အဲဒါမို့ပညာရေးကအခုတိုးတက်နေတယ်ဆိုပြီးတော့ကျွန်တော်တို့အမြင်ရှိပါတယ်။ဒါကြောင့်မို့ဒီပညာရေးကိုဆက်လက်ပြီးတော့နိုင်ငံတော်အားတွေမှဆက်လက်ပြီးတော့ပညာရေးအစီအုံတွေမြင့်အောင်ပြုလုပ်ပေးကြဖို့လိုအပ်တယ်လို့ကျွန်တော်များယူဆပါတယ်။